ီနန်နဲ့တဘာဝတန်ငွေရှာဖွေရေးနဲ့ဒူးဖော်ရေးလုပ်ငန်းဟာနိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အလွန်အရေးပါတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့ရီနန်ဒူးဖော်ရမှာ produce water လို့ခေါ်တဲ့အသုံးမဝင်တဲ့စားငယ်ရည်တွေဟာရီနန်နဲ့အတူထွက်ပေါ်လာတတ်ပါတယ်။ဒီစားငယ်ရည်တွေကိုစနစ်တကျစွန့်ပစ်ခြင်းမရှိပါကတဘာဝပတ်ဝန်းကျင်ကိုထိခိုက်မှုတွေရှိလာနိုင်ပါတယ်။produce water ထဲမှာဆိုလို့ရှိရင်ပါဝင်နေတဲ့စားငံတက်ခါဆိုရင်ပင်လေရေထဲပုံမှုပြီးတော့ငံတဲ့အပြင်ကိုဒီမပျော်ဝင်တဲ့စားတွေချောင်းပေါ့နော်သူကပတ်ဝန်းကျင်ကိုထိခိုက်မှုတွေရှိပါတယ်ဒီ produce water တွေဟာစပြိုးမြေတွေကိုများအကယ်၍ရောက်သွားမယ်ဆိုလို့ရှိရင်ကျမတို့ဒီမြေတွေဟာစားငံပောက်ပြီးရဲ့အခါမှာဆိုလို့ရှိရင်မြေစည်းလွှာတွေပျက်စီးသွားတဲ့အတွက်ကြောင့်မလို့တောင်မြေလေတပားရဲ့အနေနဲ့ပေါ့နော်သူတို့ရဲ့လူမှုစီးပွားရေးတွေကိုလည်းထိခိုက်ပျက်စီးစေနိုင်ပါတယ်ဒီ produce water တွေကိုဒီပတ်ဝန်းကျင်မှာရှိနေတဲ့မြေချောင်းအင်အိုင်တွေကိုတိုက်ရိုက်ဆွန့်ထုတ်ခြင်းအဖြစ်နဲ့ကျွန်တော်တို့ဒီရင်းနေသဘာဝတွေကိုထိခိုက်သေးချေပျက်စီးနိုင်ပါတယ်ဒီလိုသဘာဝပတ်ဝန်းကျင်ကိုထိခိုက်မှုတွေနည်းပါအောင် MPRL EMP company ကမြမရေနံနဲ့သဘာဝတန်ငွေလုပ်ငန်း MOGE နဲ့ပူးပေါင်းပြီးစားငယ်ရေတွေကိုစနစ်တကျဆွန့်ပစ်ခြင်းလုပ်ငန်းစဉ် produce water management ကိုမန်းရေနံမြေမှာအကောင့်တဲ့ဖို့ဆောင်ရွက်နေပါတယ်ရေနံနဲ့တဘာဝတန်ငွေရှာဖွေရင်းနဲ့ထုတ်လုပ်ရေးလုပ်တဲ့လုပ်ငန်းဟာကျွန်တော်တို့ဒါရေရှည် long term လုပ်ရတဲ့လုပ်ငန်းတစ်ခုဖြစ်တယ်။ဒီလိုအချိန်ကာလပေါ်မှာလည်းကျွန်တော်တို့အောင်မြင်မှုရှိဖို့ဆိုတာကျွန်တော်တို့အမျက်ငွေတစ်ခုတည်းကြည့်ပြီးကျွန်တော်တို့လုပ်ငန်းကိုဆောင်ရွက်လို့မရပါဘူး။ကျွန်တော်တို့လုပ်ငန်းကိုဘက်ဆောင်မှာပြည့်စုံအောင်ကျွန်တော်ဆောင်ရွက်ရပါတယ်။ဘက်ဆောင်ဆိုတာလည်းဒီ social management ပိုင်းနေလည်းရှိရယ်ကျွန်တော်တို့ဒီ CS agenda ရယ်လည်းရှိရယ်နောက်ပြီးတော့ကျွန်တော်တို့ဒီ environmental management ပိုင်းလည်းရှိရယ်ဒါကြောင့်ကျွန်တော်ဒီ international best practice တခုကိုပဲကျွန်တော်အခြေခံပြီးတော့เนาะကျွန်တော်ဒီ produce water management program ကိုဆောင်ရွက်တာဖြစ်ပါတယ်ဒီရေနံနဲ့တဘာဝတန်ငွေထုတ်တယ်ဆိုတာမြေအောက်အနက်ကြီးမှာရှိတဲ့ကြောက်သားလွှာတွေကကျွန်တော်တို့ fluid ပေါ့เนาะအဲ့ fluid ကိုကျွန်တော်ဆွဲထုတ်တာအဲ့တော့ဆွဲထုတ်လိုက်လို့ရှိရင်ကျွန်တော်တို့က material balance ပေါ်ရကျွန်တော်ပြန်ထည့်လို့ရအဲ့လိုကြီးနေကျွန်တော်ကစတယ်ကျွန်တော်တို့ထုတ်လိုက်တဲ့ရင်နဲ့အတူပါဝင်လာတဲ့စားငံရည်ကိုထည့်သိမ်းနိုင်ဖို့ပထမဆုံးခြေလှမ်းအနေနဲ့ပိတ်ထားတဲ့တွင်းအောင်တွင်းချင်းဖြစ်တဲ့တွင်းအမှတ်89မှာစားငံရည်တွေကို gravity force နဲ့ dispose လုပ်ပြီးတော့ဆန်းသတ်ခဲ့ပါတယ်။တွင်းအောင်တိုင်းကတော့အလွယ်တကူ dispose လုပ်လို့မရပါဘူး။အဲကျွန်တော်တို့ရင်နံပြေတဲကြောလွာရဲ့အနေထားပေါ်မူတည်ပြီးတော့စားငံရည်တွင်းမဲ့တွင်းကိုရွေးချယ်ရပါတယ်။ရွေးချယ်ထားတဲ့တွင်းတွေကိုအရင်ဆုံး clean out operation အနေလုပ်ပြီးတော့တွင်းကိုအရင်ရှင်းရပါတယ်။စစချင်းတော့ဒီ produce water ကိုထည့်တဲ့အခါမှာကျွန်တော် 90% ပဲဝင်တယ်။အဲကြံတဲ့ 10% ကိုပထမရှေ့ဦးတော့တော့ကျွန်တော်တို့ evaporation pond ပေါ့။နောက်တော့ကျွန်တော်တို့ကမဟုတ်ဘူး evaporation pond မှာလည်းကျွန်တော်မထားဘူး။ကျွန်တော်မြေအောက်ကိုပဲကျွန်တော် zero discharge ရအောင်တွင်းမယ်ဆိုတဲ့အခါကျတော့ 10% လောက်ကိုကျွန်တော်တို့ pressure သုံးပြီးတော့မှကျွန်တော်မောင်းတွင်းရတယ်ပေါ့နော်။ကျွန်တော်တို့ main enemy မှာဆိုရင်2014ခုနှစ်ကစပြီးတော့ပတ်ဝန်းကျင်ကိုစနစ်တကျဆွန့်ပစ်နိုင်တဲ့အလေ့အကျင့်တွေဆောင်ရွက်ရင်းရနေပြီးတော့အခုဆိုရင်ကျွန်တော်တို့ injection pump တစ်လုံးကိုသုံးပြီးတော့ကျွန်တော်တို့တွင်းနေတဲ့ကိုပြန်မောင်းပြီးတော့ pressure နဲ့မောင်းထည့်တဲ့စနစ်ကိုကျင့်သုံးတဲ့အတွက်အခုကျွန်တော်တို့ August 2019မှာကျွန်တော်တို့ main enemy ကထုတ်လုပ်လျက်ရှိတဲ့ produce water C1300 ကျော်ကိုကျွန်တော်တို့ပတ်ဝန်းကျင်ကိုလုံးဝဆွန့်ထုတ်မှုမရှိဘဲနဲ့ဒီကျွန်တော်တို့မြေကြီးတွေကိုတွင်းနေတဲ့ကိုပြန်ပြီးစနစ်တကျဆွန့်ပစ်ပြီးတော့ကျွန်တော်တို့ produce water management ဆောင်ရွက်လျက်ရှိပါတယ်ဒီနီလာဟာကျွန်တော်တို့ဒီလို waste water ကို dispose and manage လုပ်တဲ့နေရာမှာအကောင်းဆုံးနီလာတစ်ခုဖြစ်တယ်။ကျွန်တော်တို့ဒီဟာဒီတိုင်းပြည်မှာနေမှာသူများတိုင်းပြည်မှာလည်းဘောနော်ဒါ best practice တစ်ခုအနေနဲ့ကျင့်သုံးတာကိုကျွန်တော်မြင်တယ်။ဒါကြောင့်ကျွန်တော်တို့ဒီ MPR EMP ဟာဘောနော်ဒီ project ဒီ sustainable ဖြစ်အောင်နောက်တစ်ခါကျွန်တော်တို့ဒီ responsible and ethical company တစ်ခုအနေနဲ့လုပ်ငန်းကိုဆောင်ရွက်တဲ့အတွက်ခုလိုခက်ခဲပြီးပို့ပြီးတော့ကုန်ကျစရိတ်များတဲ့နီလာကိုဆောင်ရွက်တာဖြစ်ပါတယ်။ကျွန်တော်နာခဲ့မှာတော့ဒီ 100% ဘောနော် injection rate ကိုကျွန်တော်ဆက်ပြီးတော့ maintain လုပ်ဖို့ကျွန်တော်အနေနဲ့ target ချထားပါပဲ produce water တွေကိုကန့်သက်ထိန်းချုပ်တဲ့နေ့အတွက်ကြောင့်မို့ဒီကျွန်တော်လူမှုပတ်ဝန်းကျင်နဲ့ဂေယစနစ်တွေထိခိုက်မှုတွေကို short ချနိုင်တဲ့အတွက်ကြောင့်မို့ဒီစိမ့်နှဲနဲ့ရေနံမြေတစ်ခုကိုလည်းကျွန်တော်တို့တည်ဆောက်နိုင်မှာဖြစ်ပါတယ်ဒီလိုမျိုးပဲအခြားဒီ industrial ကကုမ္ပဏီတွေအနေနဲ့လေဒ
ဒီလိုမျိုးပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းစဉ်တွေကိုလေးစားလိုက်နာသွားစမယ်ဆိုလို့ရှိရင်ကျမတို့နိုင်ငံရဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းစဉ်တွေကိုတစ်ဖက်တစ်လမ်းအနေပြီးတော့ထောက်ကူပြုနိုင်မယ်လို့ကျမအနေနဲ့ယုံကြည်မိပါတယ်။အခုလို့ produce water management ကိုစနစ်တကျဆောင်ရွက်နေတာကြောင့်မန်းရေနံမြေဟာတဘာဝပတ်ဝန်းကျင်နဲ့တဟဆာတာဖြစ်တဲ့ရေနံမြေတစ်ခုဖြစ်တည်ရှိနေပါတယ်။